ဒီကလေးကဟိုဘယ်လိုပြောမလဲအပါတဲ့လူတွေအကုန်လုံးကအရင်မိုက်တယ်ပြီးတော့ဇက်အိမ်ကလည်းကိုထိုက်ရိုက်ထားတာသူတို့တေချာလေးကိုပြင်ဆင်ပြည့်ထားတေချာလေးပြင်ဆင်ပြည့်ထားတာဆိုတော့အရင်ဟိုကောင်းပါပါပြီးတော့ဇလန်ခံမှန်းလို့မရဘူးပေါ့နော်ကျွန်တော်ပုံမှန်မြင်နေကြအာရှစ်ဇလန်ထဲမှာဆိုရှင်3ပွင့်ဆိုင်တော့ပဲရှိရလေအခုက4ပွင့်ဆိုင်ဆိုတော့ဘယ်လိုပုံစံမျိုးတွေဖြစ်မလဲဇက်အင်ကဘယ်လို twist တွေရှိမလဲဆိုတာစိတ်ဝင်စားလာကြည့်တာပါအခုရဲတိုက်ကတော့ပြောစရာမလိုတဲ့ actor တရားပေါ့နော်သူကအခုကျွန်တော်တို့ရုပ်ရှင်ကတော့မကြည့်ရသေး trailer ကြည့်ရတယ်သူ့ရဲ့ idea တွေကရမ်းမိုက်တယ်တော်တော်လေးကိုမိုက်တယ်အဲပြီးတော့ကိုရဲဒီဆက်မကကားတွေအများကြီးစိုက်ပြီးရိုက်ပါစီလို့ပဲကျွန်တော်စတော့ပါတယ်။မိုက်တယ်ဟိုကျွန်တော်တို့အဲ့လိုမျိုးပေါ့နော်။မျက်လုံးနဲ့ပတ်သက်ပြီးတော့ကျွန်တော်ကြိုက်တဲ့လူကအဲ့လိုမျိုး3-4လောက်ရှိရယ်ပေါ့နော်။မြန်မာနိုင်ငံမှာဆိုကိုအကူသားကြီးကြိုက်တယ်။အာဒီကိုရဲလည်းကြိုက်တယ်၊ကိုထောင်းလည်းကြိုက်တယ်ပေါ့နော်။သူတို့မျက်လုံးတွေကဟိုဘယ်လိုတချို့ဟာတွေကြတော့လှုပ်ယူရတဲ့မျက်လုံးတွေရှိရယ်။ကျွန်တော်မျက်လုံးတွေကတော့လှုပ်ယူရတဲ့မျက်လုံးတွေထဲမှာပါတယ်။အဲသူတို့မျက်လုံးတွေ original ကအဲ့လိုမျက်လုံးတွေဖြစ်တယ်။ပြီးတော့သူတို့က mood နဲ့ခံစားချက်နဲ့ဆိုတော့ရမ်းမိုက်တယ်ပေါ့နော်။အဲ့တော့ကျွန်တော်တို့ကသူတို့ကိုကြည့်ပြီးကျွန်တော်တို့ကဟိုလောက်ယူရဲဆိုအကောင်းဆုံးနီးစပ်အောင်လို့ကျွန်တော်တို့စ조사နေတာတော့ပြည်သူတွေသဘောကြမှာပါကျွန်တော်တို့ကမကြည့်ရသေးဘူးရင်ခုန်စိတ်လို့ရှာနေတယ်ဆိုတော့လေပြည်သူတွေလည်းဒီလိုပဲဖြစ်မှာပါအရန်ဟိုကြည့်ကျင်နေကားထဲမှာပါမှာပါဟုတ်ဟောလက်ရှိလှူရှာမှုကကျွန်တော်အခုဒီ media 7နဲ့ media 7နဲ့အခုကျွန်တော်ဒီအချင်းနပြပားဆိုတဲ့ဇလန်တွေ့တဲ့ကြောင့်ရိုက်နေတယ်ပြီးတော့မယ်ကျွန်တော်ခုနလပိုင်းထဲမှာရုပ်ရှင်ကတကားရိုက်ဖို့ရှိရယ်ရှစ်လပိုင်းထဲမှာတကားရှိရပါခုနလပိုင်းထဲမှာတော့ကျွန်တော်တိတ်မလုပ်ဘူးတဲ့ဟိုဘယ်လိုပြောမလဲအဲဒီရွာပေါ့နော်နေနေအဲ့လိုပုံစံဇက်ကားတဲ့ဇက်ကောင်လိုပုံစံမျိုးပြုဆောင်မှာပါဒီရှစ်လပိုင်းကတော့ကျွန်တော်အဲ့ဒီ media ဒီ service creation ထုတ်လုပ်တဲ့ဒီစစ်ကားထဲမှာပါမှာပေါ့အဲ lady wine လို့ကားမျိုးတစ်စိုင်းတော့ကျွန်တော်တို့ခုနောက်ပိုင်းကျတော့အဲ not a project အသစ်တွေရှိပါတယ်အဲ့လိုမျိုး action car လို့ပုံစံမျိုးတွေအဲဒါမှမဟုတ် action comedy action drama အဲ့လိုဇလန်းလေးအများကြီးရိုက်ဖို့ရှိပါတော့ဘယ်လိုတော့ရရင်တော့မဟုတ်ပါဘူးဒါပေမဲ့ဒီ time producer တွေနဲ့လည်းကျွန်တော်တွေ့ရပါတော့ဇက်ကွင်းမှာလည်းတွေ့ရအခုအဲ့ဒီတို့တို့နဲ့စကားပြောဖြစ်တယ်ပေါ့တို့ကကျွန်တော်ကို time နဲ့တော်တော်ဆင်နေပေါ့ time တော်တော်ဆင်နေဒါပေမဲ့ဟိုစကားပြောတာတွေနဲ့ပုံပြီးလေ့လာလိုက်ပေါ့နော်တို့တို့ time ဘက်ကလည်းကျွန်တော်အဲ့လိုမျိုးကန့်လန့်ထားရတော့ရှိဒါပေမဲ့ကျွန်တော်ကခက်တာယူရစကားမပြောတတ်ဘူးကိုယ်ဝင်လည်းပြောစကားတော့ပဲကျွန်တော်လေ့ကျင့်လာတာပေါ့နော်အပြင်မှာကျတော့ကျွန်တော်အဲ့ရိုးရဲစကားပြောဖို့ကျတော့နှာအတန်းနဲ့ကျွန်တော်မပြောတတ်တာဆိုးတယ်အဲ့နှာအတန်းတော့ကျွန်တော်တက်ပြဿနာဖြစ်နေဒါမဲ့ကျွန်တော်စူးစမ်းမှာပါအဲ့စကားတင်ဖို့ရှိရဲဒါမဲ့ကျွန်တော်ကပုံပုံလေးပြောမယ်ဆိုအဲ့စကားမရိုက်ခင်ကတည်းကကျွန်တော်ထိုင်းစကားတင်နေတာကိုယ့်ဟာကိုယ်တင်တာဒါမဲ့ဒီအခုတော့ကိုယ့်ဟာကိုယ်အလုပ်များတာနဲ့ထိုင်းဆရာမနဲ့တင်ပြီးတဲ့ဆရာမနဲ့မတွေ့တော့တော်တော်ကြာနေတယ်